ပါတယ်ကုလနိုင်2 1မှာလင်းထဲလို့မရောက်ဖြစ်နေဟုတ်လားလင်းလိုက်မိနေလင်းလိုက်ဖြစ်နေမယ်နော် Oh, why not? Two or my two five, you know? ကွဲပါကြကွဲပါကြကုလနိုင်ကုလနိုင်ကလည်းဖုန်းလေးလည်းကွဲပြန်ပြီ
ပြောပြမှာဘူးဟုတ်လေပွဲပိုင်ကွာကနလေးပါဗျာနော်ဟုတ်ပါလာကုန်လေဒီဘက်လေးရပါသေးတယ်။လာကုန်ဒီဘက်လာပါကုန်လာကုန်။လာကုန်ဒီဘက်လာပါတော့လို့။ရာကျော်။ဒေး။အဲ့လိုလောက်ပါ။ကောင်းပါဆက်ရှိပေးသေးရမယ်။လွတ်ပြရမယ်။ဒီလိုပါလား။ဒီကွာဒီကွာမောင်ဘူးဘိုးဘေးပါအာကွာကိုဟေးဘိုးဘေးနဲ့ကိုမရရတော့ရမတ်ခင်ဗျာတို့တော့ပြန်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 ပြန
မလုံးတူအောပါအဲ့မပြရလေရနေပဲလေနေပဲလေနေပဲလေဘာလို့လဲဒီကဘုနာပါကြီးဟေး3 2ဖြစ်သွားပြီဗျာเนาะចောင်းសាសាប់ក្លងបောက်သွားပြီဗျာយាយွာអာមិនអត់បានဗျာហេអត់ទេសាលីសាប់ពីកောင်းနေဗျာเนาะហេមិនអីមកមកវេវូចានេះ2 3តាលីជីអာមកเนาะចូលនេះเนาะ3ពីនេះเนาะនេះยาอยู่ว่ะนี่ต้องเล่นเนี่ยโดนเล็ดตัวนะครับอืมจ่ายแล้วมาสัวโอ้มาบลาเลยครับดู2 3ป่ะยาอยู่แล้วไม่รอได้ยาอยู่ว่ะนี่ไม่รู้เลยท่านนี่นะคุณแม่นั่นน่ะแต่ตั้งอยู่แล้วดีละโอเคจะมาตายเลยจ้องเนี่ยเลเวจ้องเนี่ยเลเวยาอยู่ว่ะเฮ้ยโอ้ยโอ้ยเนี่ยออกกันเหรอโอ้ย2 3ပါဆက်ဘက်ကပတန်တယောက်ထိုးအေးသောင်းနေနေရာသောင်းတလီရောက်ဝင်ပတန်ထိုးចောင်းဆရာထိုးတာနော်ဆက်ဘက်က3 2ပါมานะคุณล้านนายกูเช็คกูเช็ค3 2 3 2ပါหูถังก็ได้หูถังก็ได้หูถังก็ได้ครับเอ๊ะนะมาบีบาบี4 4 2ผิดตัวไปแล้วเนาะဆရာလေးနဲ့ဘောစီရဲ့ပွဲဂုံပွဲဒီနေ့လားဒီနေ့မဟုတ်သူတို့ပွဲပြတ်သွားပြီဗျာနော်သူတို့တွေစကိုင်းတဲ့ပွဲတွေရှိလို့ရက်ရွှေ့တာပြီဗျာနော်သူတို့ပြန်ပွဲပြတ်ဆော့ဖို့များတယ်ဗျာโอ้2 4ပါတက်တယ်ဗျာညာကြီးရာစွာဒေး4 2ပါยาดีกว่าเอ๊ะอ๋อเอามาเนาะ5 2ผิดตัวไปเนาะแล้วกวินเนี่ย3ตัวกวินมากวยอีอกุนอกไปส่วนเนาะว่า
တောင်းဆက်ရဲ့ဂုံစပ်ပဲ၅ပြည့်နှစ်တွေသတိထားရမှာကနော်။ဘာဖြစ်တော်တော်ကောင်းလာတယ်ဗျ။အဘိနိစာပိတရားအရင်နဲ့မတူအောင်ဆောင်းစရာတော်တော်လေးကျင်နာပုံရတယ်မနော်လုံးဝကိုအခုချိန်မှာအားပါလို့နေမယ်နော်ဟေးဟုတ်ကဲ့ကမ္ဘာကြာဝါလာမသိဝေးဝါးဟိုင高嘛的辣奶古辣奶呀一哇嘿哦加力再上吧加力再上吧五八五快吧加力再上吧嘿哎 3-5 ဖြစ်သွားပြီနော်ဘယ်မှတို့ယူမှာခဏလေး5 7ကိုရပြီ5 8 8အဲ့ဒါလေပထမပေါ့ပါလေဆက်လာဆက်ရှိကြောင်းကြောင်းပြောလာတော့ဆက်ရတဲ့ကြောင်းဟာ5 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 5นายกูเล่นดิบะเปียงมาတော့ว่ะไฟผิดตัวไปเนาะเรซาเบตลงปอกตัวไปเปียชิไฟบอชิไฟบอเฮ้ยรูโบรูโบไม่ต้องมาชื่อเลยพี่อ่ะเจ75ผิดตัวไปเนาะเซเว่น5บ่โอเคปานาชุกก็တော့တော်မျိုးစုံနေမှာเนาะထောက်ထိုးဖို့ကြာดิထိုးတယ်ဗျာသွားနာလူရင်းလာတော့ဟုတ်ပါတယ်ဟုတ်ပါတယ်ဘောဒီတို့နှုတ်ရတာဖားစီချတယ်ကြားစီ
干来往龙来龙边。快点快点！啊，我来我来了，我先离开了。我来了，没来。哪里 ？75 5 75 5包。加油啊！对。5 7 5 5 7 吗？你咋的？完了。我那好了，皮带来，哎呦！你呀，那不啊，很恐怖。好了，那皮带来。来呀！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 5 7 5 啊，拍铁路苗了，几下了？什么标品的嘛？那毛的嘛？毛了，连来品。这谁？高山。要来点不？这一盘，一盘，两盘，三盘，几下？挂了，挂了。没这个提供你那票，票的什么？7 5 5包？啊，票多了，一票多了。啊，票。对。8 5ผิดตัวอีกมั้ยเนาะอายุวะเฮ้กงเว้ยอ่ะกงเว้ยไม่ขับอยู่นะเนาะตุย5 8 5哦，高嘛嘞？那高嘛，然后表面又不跟人家玩。高嘛嘞？加油啊！好好，不然好好。哎，快播！哎呦，第二个！哎，加油啊！哎，啊！快来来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 来拍包，老马的。来哇！哎！啊！七幺零。八幺。来哇！拍哪吗？哎。这个鱼了，你买的，是不是？有没有？对不对？剩的，剩哪了？
မင်းလည်းပဲဆိုကြတာရောနေရာယူရောနေရာယူပါဟေးဆောင်းမင်းမင်းလည်းဘယ်ဟိုမှာတို့တို့လားဟိုကအဲ့စီကအမအားတောင်းရောတက်တာစစ်တာခေါင်းစစ်တာခေါင်းဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဒီမှာလည်းခဲ့တယ်။ကျန်းစစ်ပေါ့။အားယူပါ။ဟေး။ဟိုတော့။ဘာလဲ။ဘာလဲ။ချိန်ထိုက်တယ်ပေါ့။ဟေး။စစ်လက်ပေါ့။မင်းကသူ့လိုမအော်လိုက်တာဘေးကနေတော့လေ။ငါ့လို့ยาอยู่วะเอ้ยไม่ต้องไปหรอกเว้ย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 ยาอยู่วะเอ้ยไม่ต้องไปหรอ
ဘူးမတိုင်းတော့ပြန်ပြန်လာချုံလာပြန်နေတဲ့ညချုံလာကိုဆရာကမတော်ဘူးဘီကဘလိုလဲကိုတဲ့ပြောလဲငါလို့ဟာဘုန်းကြီးကနဘယ်ဒီ7လက်ပေါင်းဘုန်းကြီးကနဘယ်ဒီကံကြာဟေးဘုန်းကြီးကနဘယ်ဒီကံကြာဒီလေဟုတ်ပါအခုဘယ်လက်ခံအောင်စောက်တယ်လို့ငါကတင်မျက်စိကလက်7မောမကုံမင်းမကတ်ဒီပေါ့မကတ်ဖြစ်ဒီပေါ့ဗျာနာတစရုပ်လေဟေးဟောရနှစ်သုံးတော့ပြီးတော့ခံဒီနေ့ကဆောက်ကြည့်ပါရဲ့ကြည့်လိုက်ကြတယ်ကျွန်တော်ကြည့်ကြတယ်ဆောက်ရအောင်ကြီးပုံတော့ကန်နေတာပေါ့ဗျာအားလုံးပြင်းနေပြမလာကြီးပါကိုဘုန်းတော်ကဆိုးဆိုးကဲပါကုန်းတဲ့အားစီပြီးတော့ဆွန့်ကြည့်ရပြီးတော့ဘုန်းတော်ဘယ်လိုလဲဆိုတာတိုင်းဟိုလုံးလေးကန်ရပေါ့နှစ်ဘုတ်မင်းဘလူးဘောသူလားကိုမောဒီကြီးပဲကန်တာအဲ့ဒီပေါ့ပြီးတော့စကန်နဲ့ဘွယ်တောင်းဆရာရှင်နေတိပြစီတဲ့စကန်နဲ့ဘွယ်တို့ကဟာတက်သွားပြီနော်အုပ်စုတက်သွားဟဲ့ဟုတ်လားဖြစ်ပြီဟုတ်လားဟာပြီဖြစ်ပြောင်းတာကျွန်တော်ကောင်းပြီအတန်းအတန်းတော့ရတာဖေးကြပြီနော်ငါချင်းတော့ပြတ်သွားပြီဆိုပြီးတော့နောက်စီကိုတွန်းနေတယ်စားပြတ်ထိုးဖို့ကိုလာနိုင်7 11မှာဖြစ်သွားပြီနော်လာကြည့်ပါဟေးနောက်ပါဘယ်လိုမှရအောင်ရှင်ဝင်ဘယ်လိုမှတော့ဒီလိုမှဒီလိုမှတော့ဟောလာဘူးအဲ့ဒါဘယ်လိုမှရဒီဟုတ်တယ်ဥမာဆိုဥမာလေးမင်းရောက်နေမှလည်းမလားနိုင်ပါလားကျေဥသူရှာနေတာโอเคป่ะเอ้ยจ้องซะซะไปป่ะเอ้ยเดบิมองအမလီဒါပေမဲ့အိဘောလောက်ရဲ့လက်နေ
哎，来没毛？高马的雷马，雷马哎不，明了吧 ？OK 吧，反正明了吧，别。我继续阿布的万达经营，我们要喏，来人千里呢，过年不的，给大家经营接受吧，喏，高马的下里了。哎，潘家店没？哎，雷马吗？上来之后，拉人不丢丢的，喏，苗里的拉着。好。要是不要，要是你不要抢过来吧，喏。我这抢不过，干哪嘛？带一点点。再来，我们要都去了，白那了。哎，来没嘛？来人，哎不？哎，哎，追哎，皮抓一把呢？哎，追吧！好点了呢，谢你啊！差点就刚来就进来。哦，要干嘛？加我了。追哎不？嗯，不是就问那个小孩子，那那等于了。哎，追吧！追，哎，爸爸。哦，我天，带我练那龙血呢？哎，追吧！哎，那你追皮拉着没呢？高嘛？哦，没没没哦，就少没没没嘞，没我提过来呢。对，奶吗？嗯，阿姨的。哦，哦，高嘛，下来。好嘞，下来。你们那边没包一遍呢？就是啥的呀？不然掉出，下里掉出的呢？哎，你们不玩了，不玩了，不玩了！先追皮抓一遍呢？追点吗？好的，对，碰到，搁那个玻璃上碰了，啊，挂着了。好，点皮抓一遍了，
ဒါစားတော့ကျွန်စောဈာမတုံးပေါ်သွားပြီကောင်းပါတယ်ကိုလှနိုင်လာဟုတ်ပါဒါပေမဲ့ဆရာလေးတယောက်ထိုးပတန်တယောက်ထိုးဆက်တာနော်လောစီမီကောင်းတယ်ဟောဟောဟောကောင်းတယ်ဘုနာအဲ့ရလေဝင်ဟုတ်ဖြစ်လိုက်မနော်ဟုတ်လေဝင်မောလေဝင်ဟုတ်ပါ။အားကြီးပါ။စကန်ရဘယ်ကြီးရမလဲကိုအဲ့ဒါလဲကျွန်တော်မသိပါဘူးကွ။ဟောနော်။ဟာ။အော်ကောင်းပါရော။ဘုလားနိုင်ခေါင်းကပ်မြို့ဝင်လို့စကန်နဲ့ဘွာ channel line ကြီးလို့ရပါတယ်။เลเวนဟုတ်ပါဟင်ဟာ300 300ဟုတ်ပြီနေဟုတ်လေဝင်ပါကဲပါထားသွားပြီးပြမနာရေးပါကိုတဲ့အမှန်ပါတယ်ဗျာနော်အားကြီးပါဟေးဘောနေလို့ရတယ်ဟုတ်လေဆက်လို့ဂျာကြီးတို့ပြဖန်ဂျာကြီးတို့ပြဖန်တို့ပြဖန်တို့ပြပြဖန်တို့ပြဖန်တို့ပြတို့သူဖန်ငါဖန်တို့ပြအားကြီးပါကဲပါဟေးကောင်းပါတယ်ဘေးကကြောက်ဘုကျွန်တော်မင်းတက်တက်လာမဖမ်းလိုက်တက်တက်လာမဖမ်းဆရာလေးကြာချင်းလို့ပြလိုက်အဲ့လိုဘုကဘေးကနေလဲစီးပေါ်မှာရက်နေပဲရဘေးလွန်နေဟုတ်တာမဟုတ်ဘူးလာစမ်းလာလာကဲမဲတက်လို့တက်ပြီးလေးတော့ကြာချင်းမနေဦးမေးနေရဘေးကဆက်ဟမ်ပါပြီ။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 ပါပြ
ကိုမင်းရဲ့အတွေ့ချူရောမကြည့်တော့ဘူးဟာမိပါပြီဟေးကိုလာကိုမကန်မင်းနဲ့ဘတ်လက်တဲ့ရှင်ကပတ္တမတရေပတ္တမတရေနာကြီးကိုပတ္တမောသွားကြရတယ်နော်ကဲအဲ့ဟိုကောင်းပါလေနော်ကိုလာကိုအကြီးကိုမကန်ဘူးဗျဘတ်လိုက်တဲ့ဘရှင်ကပတ္တမတရေပေါ့ရှင်ဘုံမှာသွားကြရတယ်နော်ကဲအားလုံးပဲကျေးဇူးပါနော်လိုင်းမှာကြည့်ရှုအပိရဲ့ဝါသားချင်းညီမများကဲအားလုံးကကျေးဇူးအများကြီးတင်ပါရစေ။ဟုတ်ဆုံးမတော့ဆရာလေးကိုအသေးခွင့်လိုက်တာခုလောက်ကမှဖြစ်ပါတယ်။